ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ရွှေရကုန်တောင်မတ်မုတ်ကဘေးရင်ဆရာဆရာထူအောင်နေဖြစ်ပါတယ်ဒီကနေ့မှာကျွန်တော်မိတ်ဆွေများကိုမျှဝေပေးခြင်းနဲ့နီလန်လေးတစ်ခုကတော့ငွေဝင်ကျန်းစီတဲ့ဓာတ်ဆင်တဲ့နီလန်လေးဖြစ်ပါတယ်အဲ့တော့ဓာတ်ရိုက်တဲ့နီလန်လေးလို့လည်းပြောလို့ရပါတယ်ဆိုတော့ငွေဝင်ကျန်းတယ်ဆိုတဲ့အခါကျတော့လူသည်ပုံမှန်ဝင်ငွေတော့ရှိတယ်ဒါပေမဲ့အဲ့ဒီပုံမှန်ဝင်ငွေထက်ပိုပြီးတော့ဝင်လာတဲ့နီလန်လေးကိုကျွန်တော်ဒီကနေ့မျှဝေပေးသွားမှာဖြစ်ပါတယ်ဒီလိုက်ကလေးကမိတ်ဆွေတို့အတွက်လည်းအကျိုးရှိမယ်မိတ်ဆွေတို့ရဲ့အတိမိတ်ဆွေတွေအကျိုးရှိစေဖို့အတွက်ဒီဗီဒီယိုဖိုင်လေးကို share ပေးဖို့အတွက်ဆရာကပြောချင်ပါတယ်အရန်ကိုအကျိုးရှိမယ်နီလန်လေးပဲဖြစ်ပါတယ်ဆိုတော့ဆရာကိုယ်တိုင်လည်းပဲစမ်းသပ်ကြည့်ပြီးငွေဝင်ပါတယ်ငွေပုံမှန်ထက်ပိုပြီးတော့ဝင်တဲ့နီလန်လေးဖြစ်ပါတယ်နော်အဖမင်းကဟိုတစ်ချိန်လုံးကဘေးရင်ဟောပြောတဲ့အခါမှာသူ့စီကိုမိတ်ဆွေတင်လာတာတဲ့ခါကျတော့ဒီမိတ်ဆွေကအဖကိုဗာပြောလဲဆိုတော့အူညီတောင်းတာပေါ့ဆရာကြီးပေါ့ကျွန်တော်တစ်တွေရောင်းထားတာပေါ့တစ်ဖိုးငွေမရလို့ဆိုပြီးတော့အဖကိုလာပြောတယ်ပေါ့အဖကပြောတဲ့အခါမှာအဖကိုလာပြောတဲ့အခါမှာအဖကအခုကျွန်တော်ပြောပြမယ်ရေရာနီလန်းလေးကိုဒီမိတ်ဆွေကိုပြောပြပေးလိုက်ပါအဲ့ဒီအချိန်မှာလည်းပဲအဲဆရာတို့ရဲ့ဆရာတို့ဖြစ်တဲ့အဖမင်းကတပည့်အရင်နဲ့တူဖြစ်တဲ့ဆရာဆရာကြီးဆောရနိုင်တယ်ရှိနေရှိနေတဲ့ခါကျတော့အဖကအဲ့ဒီတဖိုးဝင်လိုချင်တဲ့ပုံကိုရေရနီးလေးပြောပြလိုက်တယ်ပြောပြတော့ဒီပုံကိုလည်းပြန်သွားတာပေါ့ဒီရေရနီးလေးလုတ်ပြီးတော့နောက်အဆင်ပြေသွားတော့အဖမင်းငါကပြန်လာတယ်ပဆိုးတွေပဆန်တွေလာပြီးခရော့ခရော့တဲ့ခါကျတော့အဖကအခုဒီမှာရှိနေဆရာဆောရနိုင်ပြေးလာပါတော့ဒီရေရနီးကစွန့်နေပုံစဆရာဆောင်းနိုင်ဒီနီးလေးကိုမှတ်ထားလိုက်တယ်မှတ်တော့ဒီနေ့ကျတော့ဆရာနဲ့အဆုံတဲ့အခါမှာဆရာဆောင်းနိုင်ဒါလေးကိုဆရာကိုမျှဝေပေးတယ်မျှဝေပေးတဲ့အခါကျတော့ဆရာလည်းဒီရေရာနီးလေးကိုစမ်းသပ်ကြည့်စမ်းသပ်ကြည့်တဲ့အခါကျတော့ထူးထူးခြားခြားငွေဝင်တာလေးကိုတွတ်တွေ့ရတယ်အဲ့ခါကျတော့ဟိုဆရာကတော့ပြောရမယ်ဆိုရင်တချို့ရေရာတွေတော်တော်များများကိုကိုယ်တိုင်စမ်းသပ်ပြီးမှလိုင်းမတင်ဖြစ်ပါဘူးကိုယ်တိုင်မစမ်းသပ်ဘဲနဲ့တွေ့ကြရတွေ့ကြရနီးလန်းတွေကိုလိုင်းမတင်ပေးတာမျိုးမဟုတ်ဘဲနဲ့ဟိုကိုယ်တွေ့လဲရှိမယ်ပြိသက်တွေလည်းပေးထားတယ်နီလန်းလေးတွေကိုဒိုင်းမော်ကိုတင်ပြတာဖြစ်ပါတယ်။ဘာကြောင့်ဒီလိုပြောရတာလဲဆိုတော့ဟိုခုနှစ်သားမြင့်အများကောင်းကျိုးအတွက်ရည်ရွယ်တာဖြစ်တဲ့အတွက်ကိုယ်တိုင်ကအစွမ်းအာနိသင်မရှိတာကိုမျှဝေလိုက်မယ်ဆိုရင်ဒါတနိုင်ငံလုံးကြီးနေတာဖြစ်တဲ့အတွက်ဟိုအချိုးမရှိနိုင်ဘူးလို့နော်။အဲ့တော့ကိုယ်တိုင်လည်းပဲအချိုးရှိမဲ့ဟာလေးတွေကိုအသုံးပြုပြီးတော့ပြန်လဲပြီးတော့မျှဝေပေးတာဖြစ်ပါတယ်။ကဲကျွန်တော်အခုငွေဝင်မဲ့နီလန်ပုံမှန်ထက်ငွေပူဝင်မဲ့ဓာတ်ဆင်တဲ့နီလန်ပေါ့နော်။တနည်းအားဖြင့်ဓာတ်ရိုက်တဲ့နီကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်။ဒီပညာရက်ဒီအဘမင်းငါစီကနေစဉ်သက်လာတာဖြစ်တဲ့ပဲဒီငွေဝင်နဲ့ဓာတ်ရိုက်တဲ့နီဒီဆရာသခင်ဖြစ်တဲ့အဘမင်းငါရဲ့ယရိယာနီပဲဖြစ်ပါလိမ့်ခင်ဗျာ။ပထမဆုံးကျွန်တော်တို့ဘာလို့လဲဆိုတော့ငွေဝင်နဲ့ယရိယာမှာကြည်ဖလားလေးတစ်လုံးလိုပါတယ်ကျွန်တော်ငွေဝင်စီဖို့အသုံးပြုမှာငွေလာစီဖို့အသုံးပြုမှာဖြစ်တဲ့အတွက်ကြည်ဖလားဆိုတော့ငွေဝင်ဆိုတော့ကျွန်တော်တို့နံအားဖြစ်တော့တနင်္လာနံနဲ့ဘောဓုနံဖြစ်ပါတယ်ကြည်ဖလားဒီကြည်ရနှစ်ဖြစ်ပါတယ်ဒီနောက်ဆုံးလာကြတော့လေးဖြစ်ပါတယ်နှစ်နဲ့လေးဖြစ်ပါတယ်အဲ့တော့ငွေဝင်ငွေလာပေါ့နော်ကြည်ဖလားလေးဖြစ်ပါတယ်ဒါကြည်ဖလားလေးလိုပါတယ်ကြည်ဖလားလိုနောက်တစ်ခုကကြတော့ကျွန်တော်ခရင်လိုပါခရင်ဒီတနင်္လာနံဘုံဒူးနံဖြစ်ပါတယ်ခရင်တနင်္လာနံဘုံဒူးဖြစ်ပါတယ်အဲ့တော့သူလည်းပဲငွေလာတဲ့ဓာတ်ဆိုတော့ငွေဝင်ကျန်းစီဖို့ငွေလာစီဖို့ငွေများများဝင်စီဖို့ရေရေနီလန်းဟာကြီးပလာတစ်လုံးလိုပါမယ်ခရင်တစ်ချောင်းလိုပါဆရာတို့ဒီမှာခရင်လေးကိုအကြီးခရင်လေးပြထားပေးပါတယ်ကြီးခရင်လေးပြထားပေးတယ်เนาะဆိုတော့မေဇလိုစီမှာစတိခရင်လို့ဘာလို့ရှိတယ်ဆိုရင်တော့အသုံးပြုလို့ရတယ်ဆရာတော့ဒီရွှေရကုံတောင်ပတ်မုံမှာကြာတော့ဒီဒေါညုံဝေကုံစုံဆိုင်မှာဒေါညုံဝေနိဗ္ဗာန်ကုံဆိုင်မှာဒီလိုကြီးစွန်းနေကြီးခရင်နေကြီးဖလားတွေရှိပါတယ်နော်ဒီလည်းတက်တာလည်းဝဲလို့ရတယ်နော်ဟုတ်ပြီအဲ့တော့ကြီးဖလားမဟုတ်ဘဲနဲ့ဆရာငွေဖလားရောရတယ်ငွေဖလားတော့ရတယ်ဒါပေမဲ့ကျွန်တော်ကတီးမှာအတန်လိုင်းနေထုတ်မှာအဲ့ဒါဆိုတော့ကြီးဖလားပဲသုံးမှာငွေဖလားတွေဒံဖလားတွေပူဖလားတွေဒူဖလားတွေမသုံးပါနဲ့ကြီးဖလားပဲရှာပါခရင်ကတော့ဗာခရင်ဖြစ်ဖြစ်ရပါတယ်အဲ့တော့ကြီးခရင်လည်းရတယ်စတိခရင်လည်းရတယ်တိချက်ငွေကြီးဖလားရအောင်ရှာပါခရင်ရှာဆိုတော့ရပြီဒီနှမျိုးရပြီဆိုရင်ကျွန်တော်တို့ကငွေဝင်အောင်ဓာတ်ဆင်လို့ရတယ်ဒါပေမဲ့ရိုးရိုးတော့
မဟုတ်သေးဘူးဒီကြီးပလားမှာစာရင်းရေးရမယ်ဘာနဲ့ရေးရမလဲဆိုတော့တမောစင်းနဲ့ရေးရမယ်တမောစင်းနဲ့ရေးမယ်ဘာရေးမလဲဆိုတော့ငွေလာဆိုပြီးရေးမယ်ငွေလာဆိုပြီးရေးမယ်ကျွန်တော်တော့ဘေးရင်ဆရာဖြစ်တယ်တဲ့ဒီမှာဝိဇာလက်ရေးပေါ့နော်ဂမ်ဘီယာလက်ရေးနဲ့ရေးထားတာပါအဲဒါကတော့ဘီဂနန်ဂျီဂနန်လို့ခေါ်တယ်ဟောဂမ်ဘီယာလက်ရေးလို့ခေါ်တယ်ဝိဇာလက်ရေးနဲ့ကျွန်တော်ရေးထားတာငွေလာလို့ပဲရေးထားတာပါဒီကြီးပလားမှာတမောစင်းနဲ့ငွေလာလို့ရှင်းရပါမယ်ဒါမှမဟုတ်ငွေဝင်ပေါ့ဗျာငွေလာပေါ့ငွေဝင်ပေါ့ဟုတ်ပြီဆိုတော့ရေးပြီးပြီဆိုတော့တခါတလေသမောစရာကြတော့ခတ်မယ်ကျွန်တော်တို့ဒီပကြီးစရာလေးစီသွားအပ်နေအောင်ပေါ့အဲ့တော့ဘာလို့ရမလဲဆိုတော့ဒီမှာကျွန်တော်တို့ correction pen လေးနဲ့ရေးလိုက်ပေါ့ဗျာငွေလာပေါ့ဒါမှမဟုတ်ငွေဝင်ပေါ့ဟုတ်လားဒါတော့ dummy အောင်ရေးခြင်းဖြစ်ပါဒါလေးတော့ရေးလိုက်ပါဒါလေးတစ်ခုကတော့ရေးလိုက်ပါကောင်းပြီကျွန်တော်တို့ကြီးပလာလည်းရပြီခရင်လည်းရပြီသမောစရာလည်းရေးပြီးပြီဆိုတော့နေတိုင်းနေတိုင်းကျွန်တော်တို့ဓာတ်ရိုက်မယ်ဓာတ်ရိုက်မယ်เนาะအဲ့တော့နှစ်လေးတွေနှစ်လေးတွေပဲငွေဝင်စီဖို့ဓာတ်ရိုက်မယ်ကြီးပလားနှစ်လေးခရင်နှစ်လေးနှစ်လေးနှစ်လေးနဲ့ဓာတ်ရိုက်မယ်ကဲရိုက်မယ်ဘယ်လိုရိုက်မလို့အချိန်မလိုပါဘူးနေမလိုပါဘူးပတ်စံလိုချင်လို့ပါနံပါတ်1မိမိစိတ်မှာဒီနီလန်းကိုရရနီလန်းကိုယုံကြည်ကြည်လို့ဖို့အရေးကြီးပါတယ်နံပါတ်1ကဟုတ်ပြီเนาะအဓိကယုံကြည်မှုရှိမှသာလေအစွမ်းအာနိသင်ရှိမှအစွမ်းတက်မြတ်မှဖြစ်ပါတယ်။ကောင်းပါပြီ။ကျွန်တော်တို့တိုက်ရိုက်ပါအောင်မယ်။ငွေလာစီဖို့တော့ပါ။ဆိုတော့ကြီးပလားကိုခရင်နဲ့ရိုက်မှဖြစ်ပါတယ်။ရိုက်တဲ့ခါမှာလည်းပဲ6ချက်တိတိရိုက်ပါမယ်။2ရက်4ရက်ပေါင်းခြင်း6ပေါ့နော်။6ချက်ရိုက်မယ်။6ချက်တက်ပုံမရိုက်ဘူး။6ချက်ပဲရိုက်မယ်။တစ်ချိန်ရိုက်ရင်6ချက်ပဲ။အဲ့တော့စားပြီးတော့ရိုက်ပါမယ်ရိုက်တဲ့ခါမှာလည်းကိုကဆူတောင်းတယ်ဆူတောင်းတယ်ပေါ့နော်ငွေလာပေါ့ငွေလာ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 6ပေါ့နော်အချောချက်တိတိရရအောင်အဲ့တော့ရရင်နဲ့လဲဆူတောင်းဒါကတော့အဘမင်းတင်ကညွန်ပြပေးတယ်ငွေဝင်နဲ့နီလန်းဖြစ်ပါတယ်ငွေဝင်ချမ်းနဲ့နီလန်းဖြစ်ပါတယ်မိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင်ဒီဗီဒီယိုဖိုင်ကို share သွားပေးလို့ရပါတယ်ခုနှစ်သားအများမြင်အောင်ပါအဲ့တော့ဆရာနဲ့ဗီဒီယိုမင်းများရင်လဲဆိုတော့ညံမူဇော်ကတက်တောင်းယူပါတယ်လုပ်ငန်းနာမည်ပေးခလေးနာမည်ပေးပြုလုပ်ပေးပါတယ်အဲ့တော့ခလေးမိဖွားဖို့အတွက်ရက်လဲရွေးပေးပါတယ်မိတ်ဆွေတို့လည်းကံကြမ္မာဟောစလန်းနေလဲဖတ်ကြားပေးပါရစေ။အဲ့တော့အချီးအိမ်တော်ကြီးများအတွက်လည်းပဲဒဟိုက်တက်ရှင်ပြုလုပ်ပေးပါရစေ။ဆိုတော့ဆရာရဲ့ဖုန်းနံပါတ်ကတော့3965166192ပဲဖြစ်ပါရစေ။ဆရာရဲ့ Viber နံပါတ်ကလည်းပဲအဲ့ဒီနံပါတ်ဖြစ်တယ်3965166192ပဲဖြစ်ပါရစေ။ဆိုတော့ဗီဒီယိုမင်းမဆိုရင်ညမူစောကကိုဝိမန်းနီးလို့ခေပေးတော့နေတွဲပေးရပါမယ်။ကဲအခုတော့မိတ်ဆွေတို့အတွက်ငွေဝင်ချမ်းတဲ့နီလန်းကိုပြောပြပေးသွားခြင်းပဲဖြစ်ပါရစေ။အဲ့တော့အားလုံးပဲရေရာနီးလန်းကိုပြုလုပ်ပြီးတော့ငွေတွေတော်တော်ဝင်ကြပါစေငွေဝင်ကျန်းကြပါစေလို့ဆရာဒီနေရာနေစုမုံအောင်တောင်းပေးလိုက်ပါ